မြမယိုယာမော်ဝင်စည်းမျဉ်စုတ်ထိုးတက်ပညာရဲ့အချက်လက်ချုပ်ပြောခြင်းပါလေမြမယိုယာမော်ဝင်စည်းမျဉ်စုတ်ထိုးတက်ပညာရဲ့အစာဟာမှင်နဲ့ဆေးဝါးအစီရင်ရောစပီဂါရာမန်နဲ့နေအင်းနေတစုံတရာရွေချက်ရှိတဲ့အယုတ်တွေကိုထိုးနှံခြင်းများစတင်ခဲ့ပါလေဒီလိုအစီရင်ပြုလုပ်တဲ့ဆေးတွေကိုအထက်ဆေးအောက်ဆေးဆိုပြီးခွဲခြားထားပါတယ်ထိုးလေးရှိတဲ့ဆေးတွေဟာနတ်မော်ဆေးဝိဇာမော်ဆေးကာယသီရိကိုခံဆေးပိယသီရိအထက်ဆေးအောက်ဆေးစသဖြင့်ဆေးတွေကိုမှင်နဲ့ရောပြီးဂါရမန်နဲ့အင်းစမရုပ်ပုံတွေထိုးနှံလေးရှိပါတယ်ထိုးလေးရှိတဲ့ပုံတွေဟာဘလူးကြားဝက်ကြောင့်နှကားစတဲ့လိုအပ်တဲ့ကိစ္စရဲ့အကြောင်းအရာပေါ်မူတည်ပြီးထိုးရမယ့်ပုံကွဲသွားလေးရှိသလိုပါဝင်တဲ့ဆေးနဲ့အစွမ်းကွဲသွားပါတယ်ထိုးနှံတဲ့အခါမှာသက်ဆိုင်ရာနက်ခတ်အချိန်ခါတွက်ချက်ဆောင်ဆိုင်ပြီးအချိန်ကြုံမှဆိုင်ရာအစီမံဂါရာမန်နဲ့ရွတ်ဖက်ပြီးထိုးနှံရပါတယ်။ထိုးနှံပြီးတဲ့နောက်မှာလဲစောင့်ထိုင်ရမယ့်စီမင်းစည်းကမ်းတွေကိုတေတပန်တက်တဆုံစောင့်ထိုင်ရမှာဖြစ်ပြီးစီးဖောက်မိပါကစေးအာနီတင်အစွမ်းပြဲပြီးစေးပြင်းရင်လဲယူးတဲ့အထိဖြစ်နိုင်ပါတယ်။မြမယိုးရမှော်ဝင်စေးစမင်းစုတ်ထိုးအတက်ပညာဟာရှိဘရင်မင်းနေလက်ထက်ကလေးကပေါ်ပေါက်ခဲ့ပြီးမှော်ဝင်စေးမင်မဟုတ်စေပေမဲ့တာမန်ထိုးကွင်းမှင်ကြောင်တွေကိုထိုးနှံလေးရှိတယ်လို့သမိုင်းထောက်ထားရရှိပါတယ်